မင်္ဂလာပါ။ကျုံပြွန်မြို့နယ် Community Center ခမ်းမကပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီကနေ့အစီအစဉ်လေးကတော့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးတည်ဌာနနဲ့မြန်မာစားတဲ့လုပ်ငန်းတွေပူးပေါင်းဆောင်ရွက်မြင့်အသိပညာပေးအစီအစဉ်လေးဖြစ်ပါတယ်။ဒီအစီအစဉ်လေးကိုရိုက်ကူးဖို့မြန်မာစားတဲ့လုပ်ငန်းမှဦးစီးမှုကိုဖိတ်ခေါ်ထားပါတယ်ရှင်။မင်္ဂလာပါဦးကြီးရှင်။မင်္ဂလာပါ။ကျွန်မကတော့မြန်မာစားတဲ့လုပ်ငန်းကျုံပြော်ခရိုင်ကျုံပြော်မြို့နယ်မှာစားတဲ့မှုဒေါ်ရိတ်ခိုင်ဖြစ်ပါတယ်ရှင်။ဦးစီးအနေနဲ့မြန်မာစားတဲ့လုပ်ငန်းရဲ့အခြေခံသမျိုးကျလေးတွေလည်းပြည်သူတွေသိရှိအောင်ဆွေးနွေးပေးပါရှင်။အခြေခံကျမတို့မြန်မာစားတဲ့လုပ်ငန်းရဲ့အခြေခံသမျိုးကျလုပ်ငန်းဖြစ်တဲ့ဒစိကောင်းနဲ့စားရည်ရောင်းချခြင်းနှင့်ရိုးရိုးစာမှတ်ပုံနှင့်ချောစာချောထုတ်တွေလက်ခံတဲ့၃အမြန်ချောပြည်တွင်းပြည်ပပေးပို့ခြင်းလက်ခံခြင်း၄ရိုးရိုးငွေပို့လွှာလက်ခံခြင်းအမြန်ငွေပို့လွှာ EMO ပေါ့နော်လက်ခံခြင်းပေးဝေခြင်းနှင့်တယ်လီဖုန်းခွန်လက်ခံခြင်းလုပ်ငန်းနှင့်ကျင်းနှားစာလက်ခံခြင်းပြည်ပချောစာချောထုတ်လက်ခံခြင်းလုပ်ငန်းနှင့်ရှိပါတယ်ရှင်ဦးဒီအနေနဲ့ငွေပို့လွှာလုပ်ငန်းလေးတွေကိုလည်းပြည်သူတွေသိရှိစေရန်ဆွေးနွေးပေးပါရှင်ဟုတ်ကဲ့ပါငွေပို့လွှာလုပ်ငန်းနဲ့ပတ်သက်ပြီးတော့ရိုးရိုးငွေပို့လွှာနဲ့အမြန်ငွေပို့လွှာဆိုပြီးတော့နှစ်မျိုးရှိပါတယ်ကျွန်မတို့စာရိုက်ဌာနမှာပေါ့နော်ရိုးရိုးငွေပို့လွှာကတော့ငွေဘလောက်အထိပို့ရတယ်ဆိုတာတတ်မှတ်မထားပါဘူးပို့ချင်တဲ့လောက်ပို့လို့ရပါတယ်ရှင်အမြန်ငွေပို့လွှာလည်းထုံနည်းလကောက်ပဲပို့လို့ရပါတယ်သူက1000ကိုအမြန်ငွေပို့လွှာမှာ50ကျပ်ပို့က3000ဆိုတော့500ကျပ်အမြန်ကြီးရတော့200ကျပ်ဖြစ်တယ်။ရိုးရိုးငွေပို့လွှာမှာအမြန်ကြီးမရှိပါဘူး။သူထူးခြားချက်ကအဲ့နှစ်ခုပဲကြွားချပါတယ်။ဂျာနာတော့အတူတူပါပဲ။တက္ကသိုလ်ဝင်ခွင့်နဲ့ပတ်သက်ပြီးတော့မြန်မာစားတဲ့လုပ်ငန်းကဆောင်ရွက်နေတာလေးတွေလည်းပြည်သူတွေသိရှိအောင်ဆွေးနွေးပေးပါရှင်။တက္ကသိုလ်ဝင်ခွင့်နဲ့ပတ်သက်ပြီးတော့ကျမတို့စားတိုက်ကနေပြီးတော့ဝင်ဆောင်မှုပေးနေပါတယ်ကလေးတွေကိုတက္ကသိုလ်ဝင်ခွင့်ကိုအမြန်ချောနဲ့လည်းထည့်လို့ရပါတယ်။ရိုးရိုးစာနဲ့လည်းထည့်လို့ရပါတယ်။သို့တော့အမြန်ချောနဲ့ထည့်လိုက်ခြင်းအပြင်ဟလာတက္ကသိုလ်ကမာရုပ်တက္ကသိုလ်စိုက်စိုက်မြန်မြန်ရောက်ပြီးတော့ဟိုပျက်စီးဟိုဆုံးရှုံးမှုတွေမရှိဘူးပေါ့နော်စားဖို့ကလည်းအလင်းမြန်ရပါတယ်စားဝေလည်းမြန်တယ်စားဖို့တာလည်းမြန်မြန်ဆန်ဆန်နဲ့အီအိုင်စနစ်ကိုကျင့်သုံးပြီးတော့အမြန်ချောစာတွေကိုပေးပို့လို့ရပါတယ်လုပ်ငန်းတွေအနေနဲ့လည်းဥဒီပြည်သူတွေသိရှိအောင်ဆွေးနွေးပေးပါရှင်လုပ်ငန်းတွေအနေနဲ့ကโอเคလုပ်ငန်းနဲ့ပတ်သက်ပြီးတော့ mobile money လုပ်ငန်းokay mobile money ပေါ့နော်ဖုန်းပင်နဲ့ပေးချေတဲ့စနစ်လုပ်ငန်းလည်းရှိပါတယ်မီတာပေကိုအဲစာရိုက်မှာ1000ကျပ်ပေးချေဝန်ဆောင်ကပေးပြီးတော့လည်းလက်ခံဆောင်ရွက်ပေးနေပါတယ်မီတာပေလက်ခံဆောင်ရွက်ရမှာလည်းပဲကျပ်1000အောက်မီတာပေများကိုလည်းဆောင်ရွက်လို့ရရှိပါတယ်အေရာဗတီတိုင်းဒေသကြီးအတွင်းမှာရှိတဲ့မီတာပေပေးဆောင်နိုင်တဲ့စာရိုက်တွေကတော့အခုမှပသိမ်းကျုံပြောဟင်းတရာမြန်အောင်ဇလွန်မြောင်းမြလက်ပတ်တာပြပုံပန်းတနော်မဦးပင်ညောင်တုံးဘုတ်ကလေးမျိုးတို့ပဲဖြစ်ပါတယ်ဦးစီးအနေနဲ့ COD ချောသာချောထုတ်တွေကိုလည်းသိရှိနေအောင်ဆွေးနွေးပေးပါအောင်ရှင် COD ချောသာချောထုတ်တွေကတော့ cash on delivery ဖြစ်တဲ့ချောသာချောထုတ်တွေကိုအပြည်သူကနေပြည်သူကိုသွားဝေတဲ့ငွေပေးချေစနစ်ဖြစ်ပါတယ်ဦးစီးဖြစ်ဆက်ဆွေးနွေးတရားလေးရှိရင်လည်းဆွေးနွေးပေးပါရှင်ကျမတို့ဌာနမှာ collect pay ဆိုတာရှိတယ်။စာပို့ကားတွေကိုဘယ်လိုလဲဆိုတော့စာပို့ကားတွေကိုအဲစာလိုက်က postman ကသွားဝေတယ်။ပြည်သူကနေပြီးတော့ပြန်ပြီးတော့စာပို့ကပြန်ပြီးတော့ကောက်ခံရတယ်။စနစ်ဖြစ်ပါတယ်။အဲ့စနစ်မှာဆိုလို့ရှိရင်လည်းမှတ်ပုံနဲ့စာနဲ့ပတ်သက်ပြီးတော့အဲကွန်ပျူတာနဲ့ printer မရှိတဲ့စာလိုက်တွေမှာဆိုလို့ရင်မှတ်ပုံနဲ့ချောစာနဲ့ချောထုတ်ကြီးအမြန်ချောစာနဲ့ချောထုတ်တွေကိုအမခ1 RP51 ပုံစံအနေနဲ့ QR code တွေပါတယ်စပီကာတွေ SIEI စနစ်တွေနဲ့ပြေစာများဖြင့် DMS စနစ်နဲ့ယခုခါလက်ခံဆောင်ရွက်လို့ရပါတယ်။နောက်ရိုးရိုးလက်ခံဆောင်ရွက်လို့လည်းရပါတယ်လို့အဲညီကုန်းညုံအနေနဲ့ပေါ့နော်ရိုးရိုးစာမလွှဲပြီးတော့ online platform တွေပေါ်မှာကြည့်လို့ရတယ် SIEI ကုန်းတွေကိုကြည့်ပြီးတော့မိမိချောစာချောပစ္စည်းတွေအထုပ်တွေအာဘယ်မျိုးဘယ်နေရာမှာရောက်နေတယ်ဆိုတာကိုလည်းသိရှိနိုင်ပါတယ်။နောက် website တွေကတော့ www.myanmarpost.com လို့မေးလို့ရပါတယ်ရှင်။နောက်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအစိုးရစာကြည့်တိုက်တွေကပို့တဲ့စာအုပ်ထုတ်တွေကိုလည်းပဲကျမတို့မြန်မာစာတိုက်လုပ်ငန်းကအခမဲ့ပို့ဆောင်ပေးနေပါတယ်ရှင်။အခုလိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ကျမကလည်းပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနမြန်မာစာတိုက်လုပ်ငန်းအကြောင်းကိုစားလာရောက်ဆွေးနွေးပေးရတဲ့အတွက်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကိုအထူးကျေးဇူးတင်ရှိပါတယ်ရှင်။